အားလုံးပဲမင်္ဂလာပါကျွန်တော်တမဲကတော့ Gamer Crafter တို့ Cheaper Grab Episode 23ကနေပြန်လည်ကြိုဆိုလိုက်ပါတယ် All right ကောက်ရိတ်မယ်ကြက်ဒီ Here ကြက်ဥတွေအများကြီးပဲဟဲ့ကြက်ဥကြော်စားလို့မရအောင်နော်ကြက်ဥကြော်စားလို့ရရင်မိုက်ပြီ Yeah Come နွားတွေတော်ပြီအဲအော်လောကလောကဥမာ come on မြင်တွေ့လောကရပြီ okay hello spike oh sorry ဒီမှာနီမိုအတွက်တဲ့အာအာ no နီမိုအတွက်တဲ့ရေကူးကန်စောက်ပေးပါတယ်ရေကန်စောက်ပေးပါတယ် oh okay နီမို like it hey oh ရပြီသူ့အတွက်ရေကန်စောက်ပေးမယ်ဆိုတော့ဘယ်ဘက်မှာစောင့်ရင်ကောင်းမလဲ음ဒီဘက်ချမ်းလေးမှာပဲစောင့်ရင်ကောင်းမလား okay အဲ့ဘက်ချမ်းမှာစောင့်မယ်ပြီးရေကူးကန်စောင့်မယ်ဆိုတော့မှန်နဲ့စောင့်မယ်အဲ့တော့ဖန်တုံးနေညာကြီးလို့ရယ်ဒီမှာချက်လိုက်မယ်ဖန်တုံးနေ okay တဲတွေကိုချက်နေတဲ့အချိန်မှာကျွန်တော်တို့နည်းနည်းလေးသွားပြီးတော့တစ်ချက်အောက်ခံလေးကိုနည်းနည်းစမ်းကြည့်မယ်အမ်ရေကန် all right ဒါလေးဖြတ်လိုက်မယ်အောက်ခံဖြတ်လိုက်တုံး2တုံး3တုံး4တုံး5တုံး6တုံး8တုံး10တုံး1 2 3 4 5 6 7 10တုံး all right 10တုံး10တုံးဒါရေကန်ပေါ့ရေကန်ရဲ့ရေကန်ပေါ့ရေကန်ရေကန်ရဲ့အဟွာပေါ့အောက်ခံအောက်ခံရေကန်ရဲ့အောက်ခံကိုတဲလုံးပါတဲတုံးနေဒီလိုမှဖန်တုံးနေယူမယ်ပြီးရင်စောက်ကြည့်မယ်အဲဒီလိုမျိုးအဲ1နဲ့3လေးဟုတ်တော့အဲ့လိုမျိုးလေးအဲ့မှာ10 2 3မိုက်ဝိုင်းပြီးတော့ဟွာရှိလေလားအချာအလှဆင်ဖို့ကြောက်လေကြောက်တုံးနေမဲအောင်ကြောက်တုံးနေအိုးโอเคမဲအောင်ကြောက်တုံးအလေးနဲ့စမ်းကြည့်အောင်လှမလားမသိဘူး။ Okay လှတယ်။1 2 3 4 1 2 3 4 1 2 3 4 မိုက်ဝိုင်းပြီးတော့ဒီလိုလုပ်အောင်မယ်။ရေတွေထည့်မယ်ဆိုရင်အရင်ဆုံးဒီလိုလေး netherrack ကိုချက်ရင်မဖြစ်တယ် netherrack ကိုချက်ရင် wait wait ထုတ်ချက်နေတော့အော်ချက်လို့ရတယ်ဘာဖြစ်လဲတော့မသိဘူး okay ရရင်တော့မိုက်တယ် okay လေးဘယ်တော့သေးဘူးဟာဖန်တုံးနေမလောက်သေးဘူး။အိုး Nether Brick တဲ့။အဲ့ဒါကိုဒီထဲထည့်လိုက်မှာဖြစ်တယ်။ထည့်လိုက်။ဒါပါတုံးလဲ။ Nether Brick Block ။အိုးမိုက်တယ်။ဒါရောပါတုံးလဲ။ Polish Underside တဲ့။အိုPolish and a slice slab layer. B တရားကိုပြန်ကာပါဘွားနေဖုံးလိုက်အရှင်ဘူးမှမသိရဘူးတော်တော်လှရပဲဒီကြောက်อ่ะဟုတ်ပြီဒီနားတော့ white လုံးဖြတ်လိုက်ရော
ဒီလိုမျိုးလေးဒီဒီဒီอืมตัวไลโอเคอืมอืมมาหลอกတော့ตะดง2ดง3ดง4ดง4ดงหลูเนี่ยเดี๋ยวแชมป์มาดูได้4ดงนี่ขึ้นมั้ย1 2 3 4โอ้ปีไว้ว่าเหล่กาลีเนี่ยหลบออกมั้ยเอ้ามาตัดบีจี้โหลยามဒါလေးနဲ့လုပ်လိုက်မယ်။ဟမ် What? Wait what? ဘာဖြစ်သွား嗯好比利嘎利利嘎利丢下丢了几匹羊都来没啊等等等你还买歪你还买一匹羊没这里有路羊你妈到我妈的帮车你的地方到我妈就到帮车而且这一年是多一而且也在老有路羊怎么比你妈车ตัวอยู่มั้ยจะมาแท้ปีนโหลได้ดาวนี้มาไอ้ที่อะไอ้หนาวเนเน่เปลี่ยนแล้วนะดิปยุจไหนเนี่ยไอ้หน้าเลวเนเน่ตอกโอ้หูตาเว้ยทีโหลเล่าออกมั้ยAlright. ยีญิงวายีโกไอ้တော့ဒီยีญิงวายีဆိုရင်ဒီကြောက်တွေဖဲလိုက်မယ်အင်းเย้ยีกู้လို့ရည်อืมนีโมလေးကိုထည့်လိုက်တော့ Go.โอ้โหมุ้งมุ้งมุ้งหลุดแท้อ่ะมุ้งป้งไล่ดีติดชามีถ่ายไล่จ่อว้าวนี่มุ้งใจล่ะเฮ้ยใจล่ะใจล่ะลูกโอเคใจเด้แหละตะช้าว่าบาเลยีหมอบินนี่บายแท้อ่ะเว้ยยีหมอบินลูกได้อ่ะยีหมอบินนี่หมูเนาะยีหมอบินสว่าโหရှေကြီးတွေသိရမလားအောက်ကနေဖြတ်ချလိုက်ရင်အကုန်လုံးပျက်စီးတာရဲ့ဟာကြီးတွေမလားยีหมอบินสว่าဟောမောင်ยีหมอบินနေနေပါပါဥမပါကြီးလေအိုးတမုတ်တရားเจ้าแน่ကြီးအိုးလင်းပိုင်နေလည်းရှိတယ်ဟုတ်သားပဲခဏနေကြရင်ဟိုဟာလင်းပိုင်နေကိုအစာကျွေးရင်ဟိုရေဒနာစီစီပြတယ်တဲ့ဟုတ်လားမာရီမော်ဘင်တွေ့ပြီရေဒနာစီစီပြတယ်တဲ့လေးမိုင်လေးကိုအစာကျွေးရင်ညာရွေးရေမော်ဘင်နေပြန်တော့မယ်လားဒီကောင်လေးကိုအစာကျွေးရင်ရေဒနာတွေစီရောက်တဲ့ဒီငါးလေးကိုခေါ်သွားမယ် right ငါးလေးကိုခေါ်သွားလေဒီရဒီမှာနာပြီးနေကြရီခုတစ်ခါတော့ဟိုဘက်ချမ်းမှာပဲလက်ရှိရဒီမှာတည်ရင်ရှိဘယ်မှာခုတော့လက်တွေဒီဘက်ရောက်လာပြီယော့ဒီမှာငါးအစ်ဦးညီမို့ကြည့်လိုက်အဲပြီးတော့ဘာရှိသေးလဲကောင်းမောင်ဘာရှိသေးလဲဩရင်းညိအေးမိုက်လာว
့ပြီးရင်ရေထဲမှာအလင်းရောင်ရဖို့ glowstone နေထဲအောင်မယ်။နာနေတာမှာသွားရှာကြအောင် stone please please glowstone eat glowstone please ええイェイネタライトビーわネタライトやあおまべしやもうだおおてげネタライトはオーケーおおえんやおいネタライト4個ぴびのくそえ1 2 3 4 4個ぴわびおおあずんベウサをネタライト飲んかんれဒီဓာတ်ကိုပြောင်းရင်ကောင်းမလားပစိံကိုပြောင်းရင်ကောင်းမလားအိုးအေးပေါ်ရအောင်တက်မယ်โอเคglowstone นี่สิล่ะโหมาโอ้เนี่ยมาแล้วเตยลุกจากกูโหเอ้เอ้ no ตาเตยมันตัวดีดิကဲလေကဲစမ်းတက်ဦးမယ်ဒီမှာဓာတ်နဲ့တဲ့ဟိုခုံချရင်ဟိုမဖြစ်ဘူးဆိုအာထားလိုက်ပါတော့လာပေါ်ပြန်တက်မယ်ခုံချကြည့်မယ်ဓာတ်နဲ့ခုံချရင်နဲ့ဟိုဒါမေးမရော့ဘူးလက်ဟုတ်လားမသိဝေါဟုတ်တယ်ဟာရေနေတာမှာရေချလို့မရတော့โอ้อุ๊ยล่ะอีกอ่ะเนี่ยตามาဟုတ်ดิซายไม่ดีกว่าโอเคดีเนเธอร์ไรท์จีซายโอ้โหตะร้องยะเออไอ้มา3ต้งชื่อเด้มา3คู่อ่ะ4คู่ปองชวยเนี่ย4คู่ปองไล่เนเธอร์ไรท์ตะร้องยะอีงก็ตะร้องยะด่าบลูเปลี่ยนปองออกมั้ยอยู่นะ who I'm pro a นี่ก้องล่ะนี่หมดเอเบน้ามาเทงก้องมั้ยจีน่าลีจีน่าลีright that's cool แล้วส่วนอลิ้นหยองไปได้มั้ยโดทีนี้That's pretty cool. ရေကန်ထဲမှာဘာတွေထည့်ရအောင်မလဲပြောပါအောင် comment မှာရေးခဲ့ရပါ။ရေပြန်ထဲမှာဘာတွေထည့်ရအောင်လဲအခုတော့ကျွန်တော်စွန့်စားကန်သွားတော့မယ်။မလိုတဲ့ပစ္စည်းတွေထားခဲ့တော့မယ်။စွန့်စားကန်ကဘယ်ကိုသွားမှလဲဆိုတော့ခုနကတော့ကျွန်တော် treasure တွေသွားရှာကြရမလဲ။ငါ့ကိုရေကျွေးရင်ဟောပါဦးလင်းပိုင်ကိုငါပေးလိုက်ရင်ဟွာရတယ်။ဟုတ်လား။လင်းပိုင်ကိုငါပေးရင်မင်္ဂမင်္ဂအေးအများကြီးပဲဟာ50ခုတော့ယူသွားမယ်အေးလင်းပိုင်လေးများမလာဘူးလားအေးလင်းပိုင်ရေမလာဘူးလားအေးလင်းပိုင်လေးဟိုမှာဟိုမှာအုပ်လိုက်ကြီးအေးယေးလာခဲ့အကျွေးမယ်ယော့ Okay လိုက်ပြလိုက်ပြဟိုးသွားပြီဟိုဘက်ချမ်းမှာဟုတ်ကဲ့ချမ်းပါတဲ့ဥမာလေးမာတော့
Hey, lima ni, ngau lima la. Kemarau, biar ni. Di je awal la, hala. Tua di awal dia mah beli ni la. Paham sih gua, ngau lima, lima tahun awal. Ngah sahaja lo cintai orang ngau. Limbang, cintai, cintai, limbang. Oh, wait, kena ni. Oh ma, oh legu lah, takhu, nakhu, tahu legu. Hola, yang ni ya, jauh cuci cuma. Okay. Oh, hold deh, hold deh. Ya, tol deh, tol deh. Ah, no. Jauh tol deh, jauh. Lagi apa ya, tol deh, cuci juga. Takhu. Mee, nak kau bawa apa awal? OK, kena ni, ada dua show dah, oh, bawah mana? Ada dua show. Kang kau ni legu lah, ini dia mah baik le, yang naik sih lah, senyum yang na, diamond. Kau di mana? Baik sih deh. Oh, I'm breaking one. No baik. Kau di dalam yang apa? Jualan mana? Di jualan ni, di jualan ni. Tama. Di dua show mana? Okay, now the land, now the end. Di mana end the daily sih ya? Baik sih yang di. Bama ram sih. Oh, bawa di bacaan. End GG. Come on. Come on, end GG so yo. Tidak ada sih benar, belum. Oh, kau mah? Oh, treasure map, treasure map, treasure map. Sweetie, gold. Okay, lah. Mian tua, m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 ian tua, ha, mian tua. Di bawah yang biru ni ni. Oh, baik. Baik sih deh. Pei, bawa lemak sih gua. Kau bayi nak sih mama? Sih macam apa? Jodoh. Oh, di mana? Oh, treasure map, not cool. Very cool. What am I? Very good, very good. Okay, point jump, but pertama dudia ada cool. Pertama aku ada dudia kula. Oh, dah pergi map apa? Dari point jump. Okay, time new. Nenel, we. Time wave lah, time new yang kau. Eh, ngaruh imbal lah nanti. Hau deh, ngaruh imbal sih. Ngaruh ini nama treasure chest sih ya. Hau lah, mesti tak kahwa madu bi, madu no. Ngaruh ini nama treasure chest tak kahwa madu. Di nali mana? Hau lah. Go set dua men. Okay, di nali apa? OK， 以后天嘛，怕伊的 ，cave 只要对的 ，cool， 现在哪样么对 ，cave 只要对，咦，dynamite，dynamite，dynamite，咖啡耶，咖啡，咖啡，别懂没，好嘞，dynamite，dynamite噶，dynamite。 Dynamite呢？炮友，我们别使用了。爆呢？天嘛 ！Oh no！你那多加，多加，多加，俺就把爆呢炮了嘛。多加。诶，爆了哈。Oh。OK。 Chiu,
see you later, Susan. Okay, a teacher at the shadow geome. Dina Lauma. Dina Lauma. Oh, no, what do you wear? Yeah, Gucci Yao. A teacher. Oh, okay, baby. Wow, so many treasures. Oh, oh, Jamie. The chain, I'm a little wow. Right, Maluwe hai tei me. So many treasures. TNT deo. Okay. Jane. I love on shy, guaji on ponyo. Jane in populate. However, that ain't be a mere yer and I, Bobby too long. Okay, da by the herd of the seed. Palo de Haleo Mati. Ben lay in Londa. Ala. Hey, young. เนี่ยงัดฉันเนี่ยมาไปไลฟ์อยู่อีกช่องนึงเอ้ยนัวดิตู้สกามันเปียวเนี่ยตัวอยู่จ้าละนัวดิตู้สกามันเปียวเนี่ยจ้าละตัวตู้สกามันเปียวเนี่ยตัวอยู่อีกโอเคเอ้ยบ่ผิดอะไรซอกคุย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 ฮ่าซอกคุย ขวิตาขวิตามีกว่าตรุชาชีขวิตามีเวอ่างาตูริโกมีงาตูริโกมีงาตูริโกมีมีนูตรอมวยเลยกว่าบ่ผิดอะไรเด้องาตรอมวยเลยขวิตามีเชตรอมวยเลยก่อนเตยอกว่าตูตู้ห่อมแม่เจนชาชีขวิกว่า heard of the sea, so they hardly yare, palo little deal. Being by yadi, the name tag yare. Being the potion yare. Book and quill, sayiru yare. Okay, by ye and gomle. By ye and gomle. Oh, okay. Okay, Myanmar Raptor is the best. Or oh, beast. Best. YouTuber. Haha. Haha. Okay. Myanmar Crafter is noob. Noob. Yeah, Myanmar Crafter is noob. Bye bye. Sa Jira. Oh, Bianpadu ya. A do you I? Do you I solo Bian thing I don't know? Now test side to yet, Dima. Shen amiibo. Being. Dima, netherite. Netherite. Low, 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 my canary. Dima, ho. Ho, ho. Easy, wakwa. Netherite out, low. No. Sweet, and him, eh? Okay, Dima, ya, babi. General, but mazo, netherite. Treasure map to Husha, why? Oh, the yo, tell, ma. Do do well, oh. Oh, Dima la. Hold it, hold it. Dima, treasure map, not who. Okay, Daro, away you, General Bear, Valle, Binle, my child, going at Twitter. Dido, Dow betting Doshamle. The game, you know, the time, eh? Manassi, I'm a Doshaw, eh? Dido, I'll make tissue bear, the Jesu de Mare. Now, Pine said, I'm a by Sau Amle, by Low Amle, by Susa Cane, Low Amle. Pokia, by Low Amle. Come on, my Yido Viva. Dido, like and share. Bye bye.